ဟာဒီကနေ့ရစီးပွားရေးနဲ့ဆိုင်တဲ့သတင်းမှာတော့စပားဆိုင်အလဲသမားတွေနဲ့ပတ်သက်တဲ့အကြောင်းမှာဒီမှာဆိုရင်စပားဆိုင်အလဲသမားတွေကိုလက်တွေ့ကူညီအောင်လုပ်မယ်ဆိုပြီးဆန်စပားအသင်းချုပ်ကနေပြောထားတဲ့အကြောင်းအရာတစ်ခုပါစပားဆိုင်အလဲသမားတွေအပေါ်မှာလက်တွေ့အကူအညီတွေပေးနိုင်မှုအတွက်အဓိကကျတဲ့မြို့နယ်တွေကိုရွေးချယ်ဆောင်ရွက်သွားမယ်လို့မြန်မာနိုင်ငံဆန်စပားအသင်းချုပ်တာဝန်ရှိသူကနေပြောခဲ့တာပါအခုလက်တလောမှာဆိုရင်ရာသီဥတုပြောင်းလဲမှုဖြစ်စဉ်တွေကြောင့်လယ်သမားအများစုကတော့စိုက်စပားရိတ်တွေမှာပဲစိုက်စားရိတ်တွေမှာပဲကုန်ကြမ်းငွေတွေများလာပြီးအခက်ခဲတွေရှိနေတယ်ဆိုပြီးတော့ပြောထားပါတယ်ဟုတ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းဒါအသေးစိတ်သိရှိနိုင်ဖို့အတွက်ကိုမြန်မာနိုင်ငံဆန်စပားအသင်းချုပ်ရဲ့ဒါဒုတိယဥက္ကဋ္ဌဖြစ်တဲ့ဒေါက်တာဆိုးထွန်းကိုဖုန်းတိုက်ရိုက်ဆက်သွယ်မေးမြန်းသွားမှာပဲဖြစ်ပါတယ်ဟယ်လိုဟယ်လိုဟုတ်ကဲ့ပါဟုတ်ကဲ့ဆရာမင်္ဂလာပါရှင့်မင်္ဂလာပါခင်ဗျာဟုတ်ကဲ့ပါဆရာပထမအဆုံးအနေနဲ့ဆရာသိချင်တာပေါ့နော်လက်တလုံးမှာဆိုလို့ရှိရင်ဒါရာသီဥတုအပြောင်းလဲရှိရပေါ့ဒါရီကြောင့်မဲဒီလက်သမားအများစုကဒီ size rate တွေမှာရင်ဒါကုန်ကြငွေကအရင်ထက်ပိုပြီးတော့အခက်ခဲတွေရှိနေဆိုပြီးလဲသိရပါတယ်ဆရာဒါကြောင့်ဒီဆန်စပားအသင်းချုပ်အနေနဲ့ကလည်းဒီပေါ့နော်စပား size တဲ့လက်သမားတွေကိုလက်တွေ့ကူညီနိုင်အောင်ဆောင်ရွက်ပေးသွားမယ်ဆိုတော့ကဆရာဘယ်လိုမျိုးတွေဒါလှုပ်ဆောင်ပေးသွားမလဲဆိုတာကိုပြောပြပေးပါစစ်ဟုတ်ကဲ့ပါလက်ရှိအနေထားမှာတော့ဒီလက်သမားတွေအနေနဲ့တို့လိုအပ်ချက်တွေအနေနဲ့ကခုနကအသွင်အားစုတွေတို့လိုအပ်တယ်နောက်တစ်ချက်ကတော့လေအလုပ်သားရှားပါမှုတွေဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဆက်မှုတွေကအခုကြောင်းရေးအတွက်လိုအပ်တဲ့စက်ပစီကရိယာနဲ့မိပညာအကူအညီပေါ့နော်ဟုတ်ကဲ့ပါဆရာနောက်တစ်ချက်ကကျွန်တော်တို့ကမျိုးစဘာနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့ဆရာမျိုးခွဲတွေမျိုးရောတွေများနေတဲ့ကြောင်းမလို့ဒီမျိုးစဘာနဲ့ပတ်သက်တဲ့အခက်အခဲတွေရှိရပေါ့နော်ဟုတ်ကဲ့ဒါနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့နိုင်ငံဆန်စပါးအသင်းချုပ်အနေနဲ့ဒီပို့ပြီးမှတရေဘုံနဲ့ကုညီနေအောင်ဆိုရမှလက်ရှိမှာဒီမြို့နယ်ရုံးခွဲတွေဖွင့်လှစ်ပြီးမှဒီလက်ရမဒီရောစမတ်တင်းကျုံမှာအသိဝင်ကြီးပူပေါင်းပါဝင်နေအောင်တောင်းဝန်းနေတာရှိပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာဆရာတို့အနေနဲ့ဒီလိုမျိုးအသိဝင်တွေဖြစ်အောင်ကွင်းစင်းဆောင်ရွက်တဲ့နေရာမှာဆိုရင်ဘယ်လိုအတိုင်းတွေပြည်နယ်တွေမှာဒါတွေနဲ့ပတ်သက်ပြီးတော့ဘယ်လိုဆောင်ရွက်သွားမလဲဆိုတာကိုလည်းသိချင်ပါတယ်ဆရာအဲကျွန်တော်အနေနဲ့ဒီအဓိကစဉ်းစားတာကတော့စံမောင်းအဓိကအစားပြုတဲ့ဒီ ARV တိုင်းပေါ့နော်။ဟုတ်ကဲ့ပါ။မကိုးတိုင်းအစီအံနဲ့အနောက်ချမ်းပေါ့။ဟုတ်ကဲ့ရှင်။ဒါကကျွန်တော်တို့အနေနဲ့ဒီစကိုင်းတိုင်းပေါ့နော်။ဟုတ်ကဲ့ဟုတ်ကဲ့ပါ။နောက်တစ်ခုကကျွန်တော်ကရခိုင်ပြည်နယ်ပေါ့နော်။ဟုတ်ကဲ့။နောက်တော့ကျွန်တော်မွန်ပြည်နယ်ဒီဒေသတွေရောကျွန်တော်ကဦးစားပေးအစီအံနဲ့ဆောင်ရွက်တော့ကိုရှိပါတယ်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါဆရာဒီကွင်းစင်းဆောင်မှုအနေနဲ့ပေါ့နော်ဒီကွင်းစင်းဆောင်မှုမှာဘယ်လိုမျိုးတွေလှုပ်ဆောင်သွားမလဲဆိုတာလဲကြောက်ပြပေးပါအောင်ဆရာ။အဲလက်ရှိတော့ကျွန်တော်ကဟိုသက်ဆိုင်ရာဒီလက်ရှိတွားပြီးရတော့ကျွန်တော်ဒီ ARV တိုင်းမှာဆိုရင်တော့ဒီကြိုင်လေတို့ကျွန်တော်အနေနဲ့ရှားဖို့လို့ပေါ့နော်ဟုတ်ကဲ့ဒီဒီဒီဟာတွေရောကျွန်တော်တို့တွားရပြီးပါပြီဟုတ်ကဲ့တွားပြီးရခါကျတော့ကျွန်တော်တို့အနေနဲ့ဒီဆန်ကားတင်းကျုပ်အနေနဲ့ဒီပူပေါင်းပါဝင်လို့တဲ့လက်သမားတွေကိုကျွန်တော်ဖိတ်ခေါ်တယ်နောက်သက်ဆိုင်ရာဒီဆန်ဆက်ပိုင်းနေနောက်ဆန်ကုန်တွေနဲ့ဟုတ်ကဲ့ဒီစိုက်ပျိုးရေးနဲ့ပတ်သက်ပြီးစီရောက်ချလူတွေနောက်ဟားလိုက်ဝင်ဆောင်မှုပေးနေတဲ့လူတွေဒါတွေကိုကျွန်တော်ကဖိတ်ခေါ်ပြီးမှပူပေါင်းဆောင်ရွက်နိုင်ရေးအတွက်ကိုနှိမ့်နိုင်ဆွေးနွေးနေကြပါတယ်ကျွန်တော်လည်းဒီထားမှာလည်းကျွန်တော်ကရခိုင်ပြည်နယ်အနေနဲ့မြန်မာအချို့ကလည်းဒါဟိုရခိုင်ပြည်မှာရှိတဲ့မျိုးနယ်ပေါင်းခုနှစ်မျိုးနယ်ကလည်းမြန်မာတွေအားလည်းကိုယ်စားလှယ်တွေပြက်လာတွေ့ပါတို့နဲ့လည်းကျွန်တော်တို့ကညီနိုင်ဆောင်ရွက်မှုတွေလုပ်နေပါတယ်တို့ရဲ့လက်ရှိခက်ခဲတွေကျွန်တော်တို့နားထောင်ပြီးတော့ကျွန်တော်တို့ကညီနိုင်တဲ့ဟာနဲ့သက်ဆိုင်ရာဒီပုဂ္ဂိကအဖွဲ့အစည်းတွေနိုင်ငံကအဖွဲ့အစည်းတွေနဲ့အပူပေါင်းဆောင်ရွက်သွားဖို့အစီအစဉ်ဆောင်ရွက်နေပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ဒီမှာဆလို့ရှင်လဲဆရာဒီမြန်မာနိုင်ငံဆန်စပါးအသင်းချုပ်အနေနဲ့ကဒါလည်းသမားတွေရဲ့အခက်ခဲပေါ့နော်ဒါတွေကိုဒါဆွေးနွေးသွားမယ်ဆိုပြီးသိရတယ်ဆရာဒါနဲ့ပတ်သက်ပြီးတော့လည်းပြောပြပေးပါဒီလည်းသမားတွေရဲ့အခက်ခဲဆိုတော့ဘယ်လိုအကြောင်းအရာတွေကိုဒါအဓိကထားပြီးဆွေးနွေးသွားမလဲဆိုတာကိုလေးဆရာအော်ကျွန်တော်တို့ကသက်ဆိုင်ရာဒီလည်းသမားတွေနေဆိုင်တဲ့သက်ဆိုင်ရာမြို့နယ်တွေကိုတွားရောက်ပြီးတော့မှဒီလည်းသမားတွေနဲ့တွေ့ဆုံမယ်ကျွန်တော်တို့စီမားတဲ့ဂျန်နဲ့ပညာရှင်တွေကျွန်တော်တို့ခေါ်သွားမှာပေါ့နော်ဟုတ်ကဲ့ပါခေါ်သွားပြီးတော့ကျွန်တော်တွေ့ဆုံပြီးတော့မှသူတို့ရဲ့အခက်အခဲတွေသူတို့လှုပ်ရှင်တဲ့ဟာတွေကျွန်တော်တို့နားထောင်ပြီးတော့မှသူတို့အခက်အခဲတွေလက်ဆက်တော်တွေကျွန်တော်ဖြေရှင်းဆောင်ရွက်သွားမယ်ဟုတ်ကဲ့ဆက်တော်ဖြေရှင်းလို့မရဘဲနဲ့မိဖက်ဖွဲ့ကြီးနဲ့ပူပေါင်းဆောင်တဲ့ကိစ္စလေးဆောင်ရွက်ပေးတယ်ဥပမာကျွန်တော်ကဒီပုဂ္ဂိယပန်းတွေဖြစ်တဲ့ဟိုမြန်မာရှေးဆောင်ပန်းတို့ဒါအေးပန်းတို့နောက်ဒီ ARV ပန်းတို့ရဲ့ပူပေါင်းပြီးတော့မှဒါပုံစံခုနှစ်ပေါင်းထားပြီးငွေချေးတဲ့စနစ်တွေအဲ့ဒါကကျွန်တော်အနေနဲ့ဒီစံစဘာကိုအပေါင်းထားပြီးတော့မှ warehouse financing ခေါ်တဲ့ရေးချီးတဲ့စနစ်ဒါတွေကိုဆောင်ရွက်တော့ဖို့အတွက်ကျွန်တော်စီစဉ်နေပါတယ်ဟုတ်ကဲ့ပါဒီလထဲမှာလည်းကျွန်တော်ရခိုင်ပြည်နယ်ကိုကျွန်တော်သွားရောက်ပြီးတော့မှညီမတွေတွေ့ဆုံပြီးတော့မှလည်းဒီကိစ္စတွေပူးပေါင်းဆောင်ဖို့အစီအစဉ်တွေဆောင်ရွက်တော့ဖို့လည်းရှိပါတယ်ဟုတ်ကဲ့ပါဆရာ
ဟုတ်ကဲ့ပါဆရာဆရာတို့အနေနဲ့အခုလိုမျိုးဒီပုဂ္ဂလိကဘဏ်နေနဲ့မှာပူပေါင်းပြီးတော့ငွေချေးတဲ့စနစ်တွေဆောင်ရွက်သွားမယ်ဆိုတော့လေဒီမှာအများစုပေါ့နော်လေသမားအများစုအနေနဲ့ကာလရှင်ချင်းငွေတွေမျှော်လင့်နေကြတာနဲ့ပတ်သက်ပြီးတော့ရောဆရာတို့အနေနဲ့ဘယ်လိုများဆောင်ရွက်ပေးနိုင်မလဲဆိုတာကိုလည်းသိချင်ပါတယ်ရှင့်လက်ရှိတော့ကျွန်တော်အနေနဲ့ဒီမြန်မာရှိသောဘဏ်တွေပူပေါင်းပြီးတော့မှဒီမျိုးနဲ့တစ်ခုပေါ့နော်ဟုတ်ကဲ့ပါဆရာဒီတောင်ဝင်နဲ့နာရကကျွန်တော်တို့ဒီဒီလိုမျိုးမျိုးနေမှာတော့ကျွန်တော်တို့ဒီတိုင်းလော့ project နေနဲ့ software တွေရောရှိပါတယ်ဘာလို့ဟုတ်ကဲ့ပုံစံကိုပေါင်းထားပြီးတော့မှဒီ3နှစ်ချင်းငွေပေါ့နော်ဟုတ်ကဲ့ဒါတွေကစမ်းသပ်ပြီးတော့ထုတ်ချီးတဲ့အစီအစဉ်တော့ရှိပါတယ်ဒါဟုတ်တဲ့တူချက်ဆောင်ရွက်သွားဖို့တော့ရှိပါတယ်ဒါနိုင်တော့အစိုးရကိုလည်းကျွန်တော်တို့ကတိုက်တွန်းလာတာရှိပါတယ်လက်ရှိလည်းတောင်ငွေနမအကျိုးစီးပွားကာဝေးနဲ့ပြည်တင်ဥပဒေမှာလည်းဒီလက်နမရဲ့တွေ့တက်တာတဲ့အတိုးတုံးနဲ့နှစ်ရှည်ချင်းငွေရရှိအောင်ဆောင်ရွက်ပြီးဆိုပါလေဒီလိုချက်အနေနဲ့ပါရှိတဲ့ဘက်ကြောင့်မလို့ဒါအစိုးရအဲ့ဒီနည်းနည်းလေးပူပေါင်းပါမလာအောင်စောကဝယ်တိုက်တွန်းတော့ကိုရှိပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာနောက်တစ်ခုသိချင်တာပေါ့နော်ဆရာဒီလေယာစိုက်ပျိုးရေးထုတ်လုပ်ဖွံ့ဖြိုးမှုအတွက်ပေါ့ဒါနဲ့ပတ်သက်ပြီးတော့လည်းဒါအဆင့်လိုက်ဆောင်ရွက်မှုရှိရယ်ဆိုပြီးတော့သိရတယ်လေဒါနဲ့ပတ်သက်ပြီးတော့ဒါဘယ်လိုမျိုးတွေစီစဉ်ထားလဲဆိုတာလည်းပြောပြပေးပါအောင်ရှင့်ဟောကျွန်တော်အနေနဲ့ဒါအပိုင်း၃ပိုင်းပေါ့နော်လေယာစိုက်ပျိုးရေးကဏ္ဍဒီကုလုံးဖွံ့ဖြိုးထုတ်တဲ့ရေးဆိုတာအပိုင်း၃ပိုင်းပေါ်ပါမှာလေဒါထုတ်လုပ်မှုအပိုင်းရှိမယ်ဒီကွေးပိုင်းရှိနေတော့ဝေယူရောင်းချရေးပိုင်းပေါ့နော်ဟုတ်ကဲ့ဒီပိုင်း၃ပိုင်းကိုဆင်းလိုက်ဖွံ့ဖြိုးတိုးတက်အောင်ကျွန်တော်တို့ software တော့ဖို့ရှိပါတယ်ဒါအခုကတော့ကျွန်တော်တို့အနေနဲ့ဒီလက်ရှိအနေအထားမှာအားနည်းချက်တစ်ခုအနေနဲ့ပို့ပြီးဦးစားပေးဆောင်ရွက်ရမှာတော့ဒီစံတော် site ကိုထုတ်လုပ်ရေးပိုင်းဟာအားနည်းချက်ပို့ပြီးအားလည်းကြောင်းမလို့ဒီအောင်လဲကျွန်တော်အားထည့်ဆောင်ရွက်နေပါတယ်အဲ့ဒီအပြင်ကိုအချိန်လေးမှာပဲခုနကဒီကွေးပိုင်းနဲ့ဒါဝေယူရောင်းချရေးပိုင်းကိုလည်းရာဆက်လက်ဆောင်ရွက်ဒီလိုင်းနဲ့ပဲဆောင်ရွက်လည်းရှိနေပါဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာအနေနဲ့အခုလိုမျိုးဒါသမီးတို့ရဲ့မြင်ရမှုတွေကိုဖြေကြားပေးခဲ့အတွက်ကျေးဇူးတင်ပါတယ်ရှင့်ဟောကျွန်တော်ကလည်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါမဒါကတော့ဒါပေါ့နော်ဒီစပားဆိုင်လက်သမားတွေကိုဒါမြန်မာနိုင်ငံစစ်စပားအသင်းချုပ်အနေနဲ့ဒါလက်တွေ့ကူညီသွားမယ်ဆိုတော့ဟုတ်ကဲ့ဒါတကယ်ကိုစပားဆိုင်လက်သမားတွေအတွက်တော့ဒီပေါ့နော်ဒီစပားဆိုင်ဒီလက်သမားတွေအတွက်တော့တကယ်ကိုဝမ်းသာစရာသတင်းအကြောင်းရပါပဲဟုတ်ပါတယ်လေဟုတ်ပါတယ်ဟုတ်ကဲ့ပါအခုဆိုရင်တော့ပြည်ရင်းရဲ့စီးပွားရေးနဲ့ဆိုင်တဲ့သတင်းအကြောင်းအရာတခုကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်